မွန်ဒေတာမှာတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကောင်းမွန်လာဖို့နီလဲအမျိုးမျိုးရှာဖွေကြိုးပမ်းလှုပ်ဆောင်သွားမယ်လို့မွန်ပြည်သက်ပါတီကစစ်တကြိမ်မြောက်ညီလာခံအပြီးကြေညာချက်ထုတ်ပြန်လိုက်ပါတယ်။မွန်ပြည်သက်ပါတီရဲ့ထိပ်ပိုင်းခေါင်းဆောင်နေအနေနဲ့လက်ရှိဖြစ်ပေါ်နေတဲ့စစ်ရေးနိုင်ငံရေးအတွေးခေါ်မပြောင်းနိုင်သူတွေမွန်ပြည်သူတွေကိုကာကွယ်ပေးဖို့မဖြစ်နိုင်သလိုလူလူထော
ညီလာခံကိုပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကနေဇန်နဝါရီလ14ရက်နေ့အထိပါတီဗဟိုဌာနချုပ်ရုံးဆိုင်ရာမွန်ပြည်နယ်ရေချောင်းပြားဒေသမှာကျင်းပပြုလုပ်ခဲ့ပါတယ်။ဂျပန်20ကျော်ကြာကျင်းပခဲ့တဲ့ညီလာခံပြီးတဲ့နောက်မွန်ပြည်သစ်ပါတီကရှေ့ဆက်လှုပ်ဆောင်သွားမယ့်လုပ်ငန်းစဉ်တွေအပါအဝင်ကြီးညာချက်၄ရက်ကိုထုတ်ပြန်လာတာဖြစ်ပါတယ်။အဲ့ဒီကြီးညာချက်ထဲမှာမိုဒီတာရင်းစစ်ပွဲတွေဖြစ်ပွားနေပြီးမဲ့စစ်ပေးတံတဲ့မွန်ပြည်သူကိုကာကွယ်တားဆီးပေးနိုင်ခြင်းမရှိတဲ့အတွက်မွန်တန်ကာတော်ရင်နဲ့ပြည်သူတွေကမွန်ပြည်သစ်ပါတီပေါ်စိတ်မကျေနပ်မှုတွေရှိနေခဲ့တယ်လို့ဆိုပါတယ်။အခုလိုအခြေအနေတွေကြောင့်မွန်ဒေသမှာတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကောင်းမွန်လာဖို့လှုပ်ဆောင်သွားမယ်လို့ပြောဆိုထားပေမဲ့ဘလို့ပုံစံတွေနဲ့အကောင့်ထဲပေါ်ဆောင်ရွက်သွားမလဲဆိုတာကိုတော့မွန်ပြည်သစ်ပါတီကစုံတရားအတိပေးထုတ်ပြန်ထားခြင်းမရှိပါဘူး။မွန်လူငယ်တို့ကမွန်ဒေသကာကွယ်ရေးနဲ့လုံခြုံရေးဆောင်ရွက်ရမှာလက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်မွန်ပြည်သစ်ပါတီတခုတည်းဆောင်ရွက်လို့မရတယ်လို့မွန်ပြည်သူလူထုတရရဲ့ပူပေါင်းပါဝင်မှုအပေါ်မူတည်တယ်လို့ပြောပါတယ်ဒီကလေးချင်းကြီးကလည်းအပေါင်းနဲ့တာကမြို့ပြပါတီတည်းအနေနဲ့အဲ့လိုတပါပြီးခဲတယ်လို့ပြောမယ်ဆိုရင်လည်းဒါကဖြစ်နိုင်လို့အများကြီးဖြစ်ခဲ့တယ်။ဒါကြောင့်စံကမှုလည်းအများကြီးရှိတယ်။ဒါကမှရှိနေတယ်ဆိုတော့ပြည်သူတွေတော့ဒီမှာလားဖြစ်အပေါင်းနဲ့နိုင်တဲ့အပေါ်မှာအများကြီးမြင်ကြည့်တော့ပြောတာ။ဒါပေမဲ့ဒါသူတော်တယ်လားဒီလမ်းကတိုင်းပေါ့နော်။ဒီသူတို့ရဲ့မြို့ပြတွေအများကြီးပါလာမယ်ဆိုရင်သူတို့ချက်မှတ်ထားတဲ့ဒီ statement တိုင်းတော့အောက်ထပ်ထားနိုင်လို့ကျွန်တော်တော့ပြောမယ်ဗျ။မွန်ပြည်သစ်ပါတီရဲ့စက်တကြိမ်မြောက်ညီလာခံမှာပါတီဘိုအလုံးအမှုဆောင်ကော်မတီဝင်တစ်နှစ်ဦးအဖြစ်ဒုစစ်ဦးစီးချုပ်ဗိုလ်ချုပ်ပညာချန်းနွန်နဲ့မီစာတာတို့ကိုထပ်တိုးရွေးချယ်ခံခဲ့ရပြီးမဲ့ကျန်းဘိုအလုံးအမှုဆောင်ကော်မတီဝင်၉ဦးကလည်းအပြောင်းအလဲမရှိဘဲထပ်မံရွေးချယ်ခံခဲ့ရတာပါ။အဲ့ဒီညီလာခံကနေဘိုကော်မတီဝင်35ဦး၊အရန်ဘိုကော်မတီဝင်6ဦးနဲ့ဘိုစီအေးကော်မတီဝင်9ဦးတို့ကိုရွေးချယ်ခဲ့ပြီးဘိုစီအေးကော်မတီရဲ့အတွေ့အမှုအဖြစ်ဒုစစ်ဦးစီးချုပ်ဗိုလ်ချုပ်ပညာချန်းနွန်တွဲဖက်အတွင်ရေးမှုအဖြစ်ဘုံမူကြီးဟန်တာတို့ကိုခန့်အပ်တာဝန်ပေးခဲ့ပါတယ်။မွန်ပြည်သစ်ပါတီရဲ့ညီလာခံထုတ်ပြန်ချက်မှာတော့အမျိုးသားစည်းလုံးမှုခိုင်မာအောင်နဲ့ပါတီတည်ဆောက်ရေးတက်နေမြေဒေသတွေပုံမှုကောင်းမွန်အောင်ဆက်လက်ကြိုးပမ်းလှုပ်ဆောင်သွားမယ်လို့ပြောဆိုထားတာဖြစ်ပါတယ်။မွန်နိုင်ငံရေးသမားနိုင်ထောရော့ကမွန်ပြည်သစ်ပါတီရဲ့ညီလာခံထုတ်ပြန်ချက်ဟာပြည်သူလူထုယုံကြည်အားကိုးနိုင်လောက်တဲ့ထုတ်ပြန်ချက်မဟုတ်တဲ့အတွက်အသက်တက်လာမဲ့ခေါင်းဆောင်တွေအနေနဲ့စည်ရေးနိုင်ငံရေးအတွေးခေါ်မပြောင်းနိုင်သေးတဲ့လူထုထောက်ခံမှုရမှာမဟုတ်ဘူးလို့ထောက်ပြပါတယ်။ပြည်သူလူထုအပေါ်အားကိုးယုံကြည်နိုင်လောက်တဲ့ထုတ်ပြန်ချက်မျိုးတော့မဟုတ်ပါဘူး။ဒါပြတဲ့ဆိုတော့သူတို့ရဲ့ထုတ်ပြန်ချက်မှာတရားရေးရတဲ့မွန်ပြည်သူတွေရဲ့လုံခြုံရေးအတွက်ချမှတ်နိုင်လောက်တဲ့တော့ပြန်ချက်တူမပါပါဘူး။မွန်ဒက်ပါတီရဲ့ညီလာခံပြည်ထပေါ်လာတဲ့အတက်တက်တဲ့ကောင်းဆောင်တွေစည်ရင်းနေငယ်ရေးတွေးခေါ်မပြောင်းနိုင်ဒီတော့မွန်ပြည်သူလူထုရဲ့အဆုံးစွန်တော့ယုံကြည်မှုကိုမရနိုင်ဘူးလို့ပဲဖြစ်ဆွတ်ချင်ပါတယ်။မွန်ပြည်သစ်ပါတီရဲ့ညီလာခံထုတ်ပြန်ချက်တွေထဲမှာတော့ဘဝတူတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရီမန်းချက်တူလက်နက်ကိုင်အဖွဲ့တွေနဲ့ညီညွတ်မှုရှိဖို့ဆက်ကြိုးပမ်းမှာဖြစ်ပြီးကိုကြမာကိုဖန်တီးခွင်းနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာရေးအတွက်စူးစမ်းလှုပ်ဆောင်သွားမယ်လို့ပြောဆိုထားပါတယ်။မွန်ပြည်သစ်ပါတီအနေနဲ့ဘွားတူဖိနှိပ်ခံတိုင်းရင်းသားလက်နက်ကင်တော်လိုင်းတပ်ဖွဲ့တွေနဲ့စီလုံးညီညွတ်ရေးကြိုးပမ်းမယ်ဆိုရင်အပြောနဲ့အလို့လက်တွေ့ကြဖို့လိုတယ်လို့မွန်ပြည်ကာကွယ်ရေးတပ် MSDF နိုင်ငံရေးစီရေးဦးဆောင်မှုကော်မတီဥက္ကဋ္ဌဒေါက်တာသရီမွန်ချန်းကပြောပြပါတယ်။ညီညွတ်ရေးကိုအပြောတတ်တယ်မဟုတ်ပဲဟိုလက်တွေ့ဟိုလှုပ်ရဖို့ဟိုအထူးလိုအပ်တယ်။အခုချိန်မှာဘွားတူဖိနှိပ်ခံတိုင်းရင်းသားလက်နက်ကင်ဖွဲ့စည်းအားလုံးလူနေပါအော်နွေဦးတော်လာရေးလက်နက်ကင်တော်လာရေးထဲမှာဟိုပါဝင်နေကြတဲ့အတွက်မွန်ပြည်သစ်ပါတီနဲ့လည်းတကယ်လို့ဟိုညီညွတ်ရေးကိုကြိုးပမ်းမယ်ဆိုရင်တော့ဟိုအပြောနဲ့မဟုတ်ပဲနဲ့ဟိုလက်တွေ့ကြကြဟိုလှုပ်ဖို့ဟိုလှုပ်လိုက်မယ်ထင်တယ်။မွန်ပြည်သစ်ပါတီရဲ့ညီလာခံအပြီးထုတ်ပြန်ချက်ဟာယက်တီချက်မပြောင်းလဲပဲတွေးဆုံဆွေးနွေးရေးလမ်းစဉ်ကိုသာဆုတ်ကင်သွားမှာဖြစ်တဲ့အတွက်ဆင်နာရှင်စနစ်အမြင့်ပြည့်ရေးတိုက်ပွဲမှာပါဝင်လာမှာမဟုတ်ပဲပုံနေမြဲကြားနေမြဲသာဆက်လက်ယက်တီသွားနိုင်တယ်လို့မွန်နိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်။မွန်ပြည်သစ်ပါတီထောက်ခံသူတွေကတော့မွန်ပြည်သစ်ပါတီရဲ့ယက်တီချက်နဲ့ဘိုးစီရေးကော်မတီဝင်ပြင်ဆင်ဖွဲ့စည်းမှုတွေဟာဒေသရင်းတက်အင်အားနဲ့လုံခြုံရေးအင်အားတိုးချဲ့လှုပ်ဆောင်လာနိုင်ပြီးမဟာဗျူဟာမြောက်အခင်းအကျင်းတစ်ခုဖန်တီးလာနိုင်တယ်လို့ပြောဆိုမှုတွေရှိနေတာဖြစ်ပါတယ်။ဒါပေမဲ့လက်ရှိမှာတော့မိုးလူမျိုးတွေနေထိုင်တဲ့ကင်းပြည်နယ်ကော့ကရိတ်နယ်ကြိုင်းစိတ်ကြီးမြို့နယ်အပါအဝင်မွန်ပြည်နယ်ကြိုင်မြို့နယ်ရေးမြို့နယ်တို့မှာစစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုတွေအကြားတိုက်ပွဲပြင်းထန်လာတဲ့အတွက်မွန်လူမျိုးတောင်းနဲ့ချီပြီးစစ်ပေးရှောင်နေရတဲ့အခြေအနေနဲ့ကြုံနေရတာပါ
ဝိုင်းမွန်တိုင်းဒေသလက်နက်ကိုင်အဖွဲ့ဖြစ်တဲ့မွန်ပြည်သက်ပါတီဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီနဲ့တပ်ဖွဲ့ချင်းလိုက်ဖြစ်စေအုပ်စုလိုက်ဖြစ်စေခုနှစ်ကြိမ်အထိငြိမ်းချမ်းရေးတွားရောက်ဆွေးနွေးထားပြီးတွဲဆောင်ဆွေးနွေးလမ်းစဉ်နဲ့ဂျာနီမူဝါဒဆုတ်ကင်ထားပါတယ်ကျွန်တော်တီဟပါ